မေတ္တာစိတ်နဲ့နားထောင်တတ်သူတလောကအပေါ်ထက်အောက်ထက်လူတွေကြောင့်ကျမအယူမတက်ဖြစ်ခဲ့ရတယ်။ကျမနေတာကဒုတိယထပ်မှာပါ။ကျမအဲ့ရဲ့အောက်ထပ်မှာအလုံလက်မဲ့လင်မယား၂ယောက်နေပါတယ်။ဇာဝင်ကြီးအတွက်သုံးဘိဆိုင်ကဟောင်းတစီသူတို့ဝယ်ထားတယ်။အဲ့ဒီဆိုင်ကဟောင်းလုံးတော့ရှင်းချက်ယောဂအပြင်ထံခံစားနေရတဲ့လူနာရီလိုအတန်ပလန်ဆူညံတန်တွေထွက်နေပါတယ်။ညတိုင်းကျမအိပ်ပျော်ကန်ဒီအချိန်မှာအဲ့ဒီဆိုင်ကဟာချောင်းတဟုတ်ဟုတ်ဆိုပြီးအသက်လူပြန်လာတတ်ပါတယ်။အဲ့ဒီအတန်တွေကိုကြားရင်ကျမအိတ်ချင်စိတ်တွေပျောက်သွားတော့တယ်။ကျမရဲ့အပေါ်ထက်မှာနေတဲ့မိသားစုကသမီးဖြစ်သူကိုပလွေတစ်ချောင်းဝယ်ပေးထားတယ်။မနဲ့မိုးလင်းတိုင်းသမီးကိုအတင်းအထမပလွေမှုတ်လေးကျင်ခိုင်းကြတယ်။ပလွေတန်ကဝီဝီအီအီအီနဲ့နားထောင်ရတာတရေတပတ်ငိုနီးနေတယ်လို့ပါပဲ။ညာတိုင်းအောက်ထက်ကသုံးပိဆိုင်ကရဲ့ချောင်းတန်ကြောင့်ကျမအိမ်မရခဲ့တယ်လို့မနက်စောစောမှအိမ်ပေါ်တက်ကပလွေငိုတန်ကြောင့်ကျမအစိုးကြီးနိုးခဲ့ရတယ်။အပေါ်ထက်အောက်ထက်ကမိသားစုတွေနဲ့ကျမကောင်းကောင်းဆွေးနွေးဖို့လိုပြီလို့ကျမထင်တယ်။ဒါပေမဲ့သူတို့အိမ်ရှိရောက်တာနဲ့ကျမခြေလန်းတုံပြီးဝေဝေသွားတတ်တယ်။အောက်ထက်မိသားစုအတွက်ဟောင်းနွေးနဲ့သုံးပိဆိုင်ကဟာသူတို့ရဲ့ထမင်းဦးပါ။အပေါ်တက်မိသားစုမှာပလွေတန်ကအဲ့ဒီကောင်းမလေးရဲ့မျောလင်းချက်ပေါ့သူတို့ရဲ့ထမင်းဦးမျောလင်းချက်တွေကိုကျမလက်လွတ်ခိုင်းရမလားကျမထုတ်ပြောရက်သလားအတန်ကြာစဉ်းစားပြီးအိမ်ပြောင်းဖို့ကျမအဆုံးဖြတ်လိုက်တယ်အေးစေးစိတ်ငြိမ်တဲ့နေရာတစ်ခုစီပြောင်းဖို့ကျမအဆုံးဖြတ်လိုက်တယ်ဒါမှစာရီကိုကျမအစိတ်ဝင်တစားရေးလို့ရမှာဖြစ်တယ်လို့ကိုစိတ်ကြမ်းမာမာဖြစ်တယ်။တကယ်ချင်းတယောက်ကိုကျမအဖြစ်ဖြစ်တွေရင်ဖွင့်ပြပြီးနေရာကောင်းတစ်ခုရှာပေးဖို့အခုညီတောင်းလိုက်တယ်။တကယ်ချင်းကကျမပြောတာတွေကိုပြုံးပြုံးလေးနားထောင်နေရင်ကကျမကိုမေ့တယ်။ငါနေတဲ့ပတ်ဝန်းကျင်ကရောဘလို့လိမ့်လို့နင်ထင်တယ်လဲ။နေနေတဲ့နေရာကစိတ်ငြိမ်လို့နင်းဘက်မှာငါအခန်းရှာခိုင်းတာပေါ့။ကျမအပြောကိုတကယ်ချင်းကကောင်းတဆက်ဆက်ညှိမ့်ပြီးဒါဆိုလဲငါ့ဟိမှာတနားရီလောက်ထိုင်ပြီးခန်းစားကြည့်ပါအောင်လို့ပြောတယ်တငယ်ချင်းအိမ်မှာတနားရီကြာကျမနေလိုက်တယ်သူ့အိမ်ဘဝင်းကြီးကတခေတိတ်တိတ်ဆိတ်ဆိတ်ပါပဲဒါပေမဲ့တနားရီနောက်ပိုင်းမှာလူအသီးသီးရုံစင်ပြန်လာကြတယ်အသံတွေစပြီးစူညံလာခဲ့တယ်အဆိုးဆုံးကဘေးဝရန်တာကစကားပြောတယ်လို့လို့လွယ်လာတဲ့အတန်တွေဖြစ်တယ်ရှင်းလူရိုင်းတွေတယောက်ကိုတယောက်အော်ဟစ်နေတဲ့အတန်လိုမျိုးအတန်ကဆူးရှပြီးနှစီပုတ်မတက်ပါဘူးခြားရသူကိုနားမသက်သာစီခဲ့ပါဘူးဒါပါတဲ့နေလို့တငယ်ချင်းကိုကျမမီးတော့တငယ်ချင်းကကိုနှစ်ကောင်လေးတယောက်စကားပြောတင်နေတာလေသူဘာပြောနေတယ်လဲလို့နေတီတီချာချာနားထောင်ကြည့်လို့ပြောလို့ကျမနားဆိုင်ထောင်လိုက်တယ်အဲ့ဒီကောင်ကလေးကစကားတခုကိုထပ်တလဲလဲပြောနေသလိုပါပဲဒါပေမဲ့ဘာပြောနေမှန်းကျမတိတိချာချာနားမလည်ခဲ့ပါဘူးမိမိပေါ်နေလောင်ဖြန်းထားတယ်လို့သူပြောနေသလိုပါပဲလို့ကျမခံမှန်းပြောကြည့်လိုက်တော့တငယ်ချင်းကတဟဟအော်ရီပြီးနင်ပြောတာမှားတယ်သူပြောတာကမြေပြင်ပေါ်နေလောင်ဖြန်းထားတယ်လို့တငယ်ချင်းကပြောပြောဆူဆူအဲ့ဒီကောင်လေးရဲ့အတန်ကိုပိုကြားရအောင်ဝရဏဘက်ကတကားကိုဆွဲပွင့်လိုက်တယ်။ကောင်လေးရဲ့အတန်ထွက်မှအောင်ပြင်ပေးနေတဲ့အမျိုးသမီးတယောက်ရဲ့အတန်ကိုပါကျမချားလိုက်ရတယ်။အမျိုးသမီးပြောနေတာကမြေပြင်ပေါ်နေအောင်ဖြန့်ထားတယ်လို့ဆိုပေမဲ့ဘလို့အတန်ထွက်မှအောင်ပြောလဲကောင်လေးပြောနေတာကမိမိပေါ်နေလောင်ဖြန့်ထားတယ်ဆိုတာပဲဖြစ်ပါတယ်။တကယ်လို့ဒီဒီမနေမယ်တိတိုင်းဒီလိုအတန်နေပဲကြားနေရမယ်ဆိုရင်နင်ဘလို့ခံစားရမလဲလို့တငယ်ချင်းကကျမကိုမေးခွန်းထုတ်တယ်။ဟေးအေးငါခံနိုင်မှာမဟုတ်ဘူးအတန်တွေစူညံနေတဲ့အပြင်ဘလို့တင်းတင်းတင်းလို့မရတဲ့အဲ့ဒီကောင်လေးအတန်ကိုနားထောင်ရင်သူ့အတွက်ငါစိတ်ညစ်ပြီးတည်သွားလိမ့်မယ်လို့ကျမခေါင်းခါပြပြီးအမှန်အတိုင်းပြောလိုက်တယ်။ဒါပေမဲ့ငါနားထဲမှာအဲ့ဒီကောင်လေးရဲ့အတန်ကနဝင်ချိုးတဲ့ဂီတအတန်လိုပဲဒါငါတယောက်တည်းခံစားရတာမဟုတ်ဘူး
ဒီတိုင်းမှာနေတဲ့လူတိုင်းငါလိုပဲခံစားရတယ်တဲ့တငယ်ချင်းရဲ့အပြောကြောင့်အံ့ဩသွားတဲ့ကျမကိုချီးရင်တငယ်ချင်းကစကားဆက်ပြီးပြောတယ်ဒီကလေးဟာစွန့်ပြခံရတဲ့ကလေးမွေးလာကလေးကအာနေတာဒါကြောင့်သူ့မိဘတွေကသူ့ကိုစွန့်ခဲ့ကြတယ်သူ့ကိုငါအိမ်နေချင်းကကောက်ပြန်လာခဲ့တယ်သူ့ကိုကျွေးမွေးစောင့်ရှောက်ခဲ့တဲ့အပြင်နေရာအနှံ့ဆရာဝန်ရှာပြီးစီကူခဲ့တယ်ကလေးလေးနှစ်မှာငါအိမ်နေချင်းကစကားဆက်သင်ပေးခဲ့တယ်ကလေးငါးနှစ်ရောက်တော့တနေ့မှမမေးလို့သူခေါ်ခဲ့တယ်။အတန်ကလုံးထွေးပြီးမပြေတာဘူးဆိုပေမဲ့ငါတို့တွေရှင်းရှင်းလင်းလင်းကြားလိုက်ရတယ်။ငါအိမ်နီးချင်းဆိုဝမ်းသာလုံးလို့မျက်ရည်တောင်ကျတယ်။အဲ့ဒီမှာရှိနေတဲ့လူတွေလည်းမျက်ရည်တွေဝဲလို့သူအနစ်နဲ့အလားလားငါအိမ်နီးချင်းကကလေးကိုပိုအလေးဆိုင်ပြီးစကားတွေသင်ပေးခဲ့တယ်။ငါတို့ဒီတိုင်းမှာနေတဲ့လူတွေအားလုံးအဲ့ဒီအတန်ကိုအလားဆုံးအတားရဆုံးအတန်းလို့ထင်ခဲ့ကြတယ်လို့ပြောတယ်။တငယ်ချင်းအိမ်ကမထွက်ခွာခင်တငယ်ချင်းကဒီကလေးရဲ့အတန်းကဆူရှတယ်။နားမတက်တာစေဘူးလို့နင်ထင်တာကသူ့အတန်းကိုနှုတ်ဝင်ချိုးတယ်။နားထောင်လို့ကောင်းတယ်လို့ငါတို့ထင်တာ။ငါတို့ကမေတ္တာစိတ်နဲ့နားထောင်လို့ပေါ့။မေတ္တာစိတ်နဲ့နားထောင်တဲ့ရင်ဒီလောကမှာရှိတဲ့အတန်းတော်တော်များများကလှပတဲ့အတန်းတွေပါပဲကွာလို့ပြောပါတယ်။လောကထဲမှာလုံထွေးစူညံနေတဲ့အတန်တွေကိုနားထောင်ဖို့ဘုရားသခင်ကကျမတို့ကိုနေရွက်တွေပေးလိုက်တယ်။လုံထွေးစူညံတဲ့အတန်ကိုလက်ဝင်ချိုတဲ့အတန်အဖြစ်ပြောင်းဖို့လူတွေကကိုယ့်ကိုယ်ကိုမေတ္တာစိတ်တွေထည့်ခဲ့ကြတယ်။တကယ်လို့လှပတရားတဲ့အတန်ကိုတင့်နားထောင်ခြင်းရဲ့မေတ္တာစိတ်နဲ့နားထောင်တတ်ဖို့တင့်တည်ယူရပါလိမ့်မယ်။အရက်ကိုဘယ်လိုတောက်ရမယ်လို့တည်နာလေသူကခံစားချက်ကိုရှာဖွေတွေ့တယ်။ရောင်ရဲတည်မှုကိုသိနာလေသူကပျော်ရွှင်ခြင်းကိုရှာတွေ့တယ်။လက်လွတ်တတ်တာကိုသိနာလေသူကစိတ်လက်ချမ်းသာခြင်းကိုရှာဖွေတွေ့တယ်။တန်ဖိုးထတတ်တာကိုသိနာလေသူကကောင်းမြတ်ခြင်းကိုရှာဖွေတွေ့တယ်။ယုံကြည်စိတ်ချမှုကိုသိနာလေသူကတောကကင်းခြင်းကိုရှာဖွေတွေ့တယ်။မေ့ပျောက်ခြင်းကိုသိနာလေသူကလွယ်လပ်ပေါ်ပါခြင်းကိုရှာဖွေတွေ့တယ်။ခရူးဆိုင်ကျင်နာခြင်းကိုသိနာလေသူကတငယ်ချင်းကိုရှာဖွေတွေ့တယ်။အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့စာရေးဆရာမနန်းနိုင်စနေရေးသားထားတဲ့လူဝတ်တဲ့တန်းကြွယ်တတိနဲ့အခြားပျော်ရွှင်အားထက်ပွဲစာစုများစာအုပ်မှာမေတ္တာစိတ်နဲ့နားထောင်တတ်သူလို့အမည်ရတဲ့ဆောင်းပါးလေးကိုရွှေချေဖက်ပြတက်ဆက်ထားခြင်းဖြစ်ပါ रे ခမညာစာဖတ်သူများအနေနဲ့လေဆရာမရည်သားထားတဲ့အမူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးချဖို့တိုက်တွန်းလိုက်ပါ रे ခမညာနောက်ထောင်သူပိတ်သမားအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခမညာ